မြန်မာ-ထိုင်းနိုင်ငံများတွင်မဲဆောက်လမတ်တဆင်ထိုင်းနိုင်ငံတို့2018ခုနှစ်အတွင်း MOU လိုသားအဖြစ်သွားရောက်လောက်ကင်ခဲ့သူမြန်မာနိုင်ငံသားရွှေပြောင်းလုပ်သားအရေအတွက်ဟာ2015ခုနှစ်တည်းပိုများခဲ့တယ်လို့သိရပါပါတယ်။ပြီးခဲ့တဲ့2015ခုနှစ်က MOU စနစ်နဲ့ထိုင်းနိုင်ငံတို့သွားရောက်ခဲ့တဲ့မြန်မာနိုင်ငံသားရွှေပြောင်းလုပ်သားအရေအတွက်ဟာ9000ကျော်ရှိပြီး2016ခုနှစ်အတွင်းမှာတော့9000-8000ကျော်အထိသွားရောက်မှုမြင့်တက်ခဲ့တာဖြစ်ပါတယ်။ဒီလိုသွားရောက်ရမှာ2016ခုနှစ်အတွင်းထိုင်းနိုင်ငံတို့သွားရောက်လောက်ကင်ရမှာအမျိုးသမီး45130ဦးထွက်ခွာခဲ့ ပြီးအမျိုးသား92869ဦးတွားရောက်လောက်ကင်ခဲ့လို့သိရပါတယ်။ ဒီလိုအလို့သမားတွားရမှုမြေတက်ခဲ့တော့လေ2016နှစ်ကုန်ပိုင်းမှာထိုင်းနိုင်ငံရဲ့အလို့သမားခေါ်ယူမှုမူဝါဒအပြောင်းလဲကြောင်အလို့သမားခေါ်စာရောင်းနေလာခဲ့ကော2016ဒီဇင်ဘာလမှာတော့အလို့သမားစေလွှတ်မှုလေရောက်ကြရဖြစ်ပါတယ်2016ခုနှစ်အတွင်းထိုင်းနိုင်ငံတို့ MWU စနစ်နဲ့စေလွှတ်ရမှာ January လမှာ4068ဦး February လမှာတော့6694ဦး March လမှာ8152ဦး April လမှာတော့2092ဦး May လမှာ9382ဦး ဇူလိုင်လမှာတော့11490ဦး၊ဇွန်လမှာ1603ဦး၊အောက်တဘာလမှာတော့1827ဦး၊စက်တင်ဘာလမှာ9564ဦးရှိခဲ့ပါသေး යි ။အောက်တိုဘာလမှာတော့1153ဦးရှိခဲ့ပြီးနိုဝင်ဘာလမှာ13380ဦးနဲ့ဒီဇင်ဘာလမှာတော့4153ဦးဆင်လို့ပို့ဆောင်ခဲ့လို့သိရပါသေး යි ။ ရှိခင်နေတဲ့အားထိုင်းနိုင်ငံတို့တရားမဝင်တွားရောက်လောက်ကင်ပြီးလူကုန်ကူးခံရသူအများအပြားရှိခဲ့ရမှာ MOU လိုသားအဖြစ်တွားရောက်လောက်ကင်သူ2024ခုနှစ်မှာအမျိုးသား23385ဦးအမျိုးသမီး10043ဦး2015ခုနှစ်မှာတော့အမျိုးသား3362ဦးအမျိုးသမီး19163ဦးထိုင်းနိုင်ငံတို့တွားရောက်လောက်ကင်ခဲ့ကြတာဖြစ်ပါတယ်